ကဲသဘာတော်နန်တန်တန်နန်ဟောတော်မယ်သဘာတော်နန်တန်တန်နန်ဆိုတော့ဒီမှာကျတော့နောက်နှမိတ်ရှားဆိုတော့သမိမိအေတုဆုံးလာရှားရောမတွေ့ဘူးတဲ့မတွေ့တဲ့ခါကျတော့ရှင်နှမိတ်ရှားဆိုဒီမှာတော်ဆုံးလာဟုတ်လားတော်ရှိမှာတပ္ပရှိတပ္ပတပ္ပတပ္ပတော်မဆိုတော့တပ္ပသရမလို့ဆိုလို့ရတယ်ဒါမှမဟုတ်ဒီမှာကျတော့တပ္ပသရမမဟုတ်ဘူးတယောက်စားကျတော့ဒီတပ္ပကတပ္ပနံပုဂ္ဂိုလ်ညွန်းနာတို့လူလူမှ
นะดิโกนะอีมีโซกาลิบาลาโซนบาบาตะปัตตะอะแทกไลตะปัตตะตะปัตตะลงสงโตอีมัตตะอีมัตตะราอีอนิมีอนาอบิอีมีปิโรดีฮุนดิဖြစ်ကုန်ဤအာဝဒမေအနမွန်တကတယံဒိမီနောနိဘဒိမီဒိဥပ္ပဇောဒိမီဒိဥပ္ပဇောအနမွန်တကတယံဘုဖြန့်ယင်ဒီမဲ့တာကြီးမှာရှိတဲ့တော့နောက်ဘုံမပြောလေ အာနာတာကြီးတာကြီးကိုသူ့ရှေ့ပို့လိုက်ဆိုသူ့တိုင်းထားလိုက်ဆိုအာနမွန်တကတ်တာလို့ပြောမယ်တာကြီးနာအာလေးထည့်လိုက်တဲ့ခါကျတော့တာကြီးနာအာလေးထည့်တော့အာအာယံလို့ပြောမယ်ဟုတ်ပြီလားတကယ်ကျတော့အာယံမဟုတ်ဘူးဒုစရအယံဘာလို့ဆိုတော့တာကြီးရှိပြီးတော့တာကြီးမှရှေ့သရအောင်နောက်ကိုပို့ရဆိုတာတာကြီးမှရှေ့သရအောင်နောက်ကိုပို့လိုက်တဲ့အခါမှာသူ့တိုင်းပို့ရမယ်လို့ပြောပြီးမယ်ဒီတော့မှလည်းမပို့ဘူးဟို